အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့လောက်ရုံမှာဒီကူတွေစုပြီးထမင်းထိုးစားဖြစ်ပါတယ်ထမင်းစားကြပါဦးရထမင်းစားကြပါဦးရမြန်မာပြည်အလွမ်းပြည်လေးစားပြီဒါကတော့ပန်းကော်ဖီစိမ်းဖြစ်ပါတယ်စားကြပါဦးရမြန်မာပြည်မှာထိုးတဲ့အရာသာနဲ့တက်ထည့်ရတယ်ပဲတော်ကောင်းတယ်စားကြပါဦးမြရှယ်ပဲကျွန်တော်တို့ယူရီထိုးထားတဲ့ချက်မနဲ့အိုးကဘာလို့ကြည့်ရဲဆိုတာဘာလို့မညာရဲဆိုတာကျွန်တော်ပြပါမယ်ဒီမှာပါဒီအိုးကြီးဖြစ်ပါတယ်နည်းတိုင်းမဟုတ်အများကြီးပါပဲ